မာယုမင်းတန်ကြပြည်သက်များမင်္ဂလာပါခင်ဗျာအခုကျွန်တော်ကရှမ်းပြည်နယ်တောင်ပိုင်းထဲမှာတည်ရှိတဲ့ထင်းယူမြို့တော်လိုတင်စားခေါ်ကြတဲ့ကလောမြို့သွားလေပတ်မှုအတွက်ကျွန်တော်ကဒီညလေးကိုရောက်နေတာခင်ဗျာကျွန်တော်ကလောမြို့သွားမယ်ဆိုလို့ရှင်မိတိလာတောင်ကြီးလမ်းတိုင်းသွားလို့ရတယ်ခင်ဗျာကျွန်တော်ကအခုဒီညလေးမှာရှုခင်းလေးတွေလှတော့ခဏရပ်ပြီးကြည့်နေတာခင်ဗျာ ကလောမြို့တော့ရောက်လာပြီခင်ဗျာကျွန်တော်မြို့ထဲကိုထပ်ပြီးတော့ခီးဆောင်အောင်ဗျာဒီမြို့ဟာဆိုလို့ရှိရင်ပင်လယ်ရင်မြစ်နှာပြင်အထက်အမြင့်ပေ၄၃၅၅ပြီးမှာရှိတယ်လို့တည်ရတယ်ခင်ဗျာကျွန်တော်ကဒီမြို့ကြောင်းလေးကိုလေးလာမှာဆိုတော့အခုအရင်ဆုံးဒဲခုဇံနာတစ်ခုလောက်ရှာလိုက်အောင်ပဲဗျာ ဒီဟိုတယ်ကတနေ့ထဲမှာတည်မယ်ဆိုလို့ရှင်ဒါကျွန်တော်မေးကြည့်လိုက်တော့ခီးသွားဧည့်တွေကအယောက်60ကျော်အထိဝင်ဆက်နေလို့သိရတယ်ခင်ဗျာအခန်းမျိုးစားအားလုံးတော့ဒလတ်မျိုးစားတွေပဲအဲဇင်းတော့ကတော့ဒါခီးသွားစီစဉ်ကိုလိုက်ပြီးတော့အပြောင်းလဲရှိတယ်ကျွန်တော်ကတော့ဒီညလေးကိုတော်တော်လေးသဘောကျတယ်ဒါ morning view ကတအားလှတယ်ဒါ sunrise ဆိုလို့ရှင်လည်းလှတယ်အဲ ဒီခန်းကတော့တသိန်းဟောဒီခန်းတော့ဒါဈေးနှုန်းကတော့တသိန်း၃၀၀နဲ့ပြလှတယ်ဗျဟာဒီနေရာကပိုလှတယ်လုံးဝအာမှိုင်းလုံးတောင်လုံးဝအပြည့်အမြင်ရတာတော်ရည်လှတယ်ဗျထင်းပြီးနေအများကြီးပဲကြည့်ကြည့်ရော မော်လေးပြူလိုက်ဗျခဏလေးနားပြူလိုက်ဆိုတော့ကျွန်တော်အခန်းကိုပြန်မယ်အဝတ်စားလဲပြီးလို့ရှိရင်ကျွန်တော်မြို့ထဲသွားမယ်ဗျမြို့ထဲမှာဆိုလို့ရှိရင်ဒီကိုကြီးဖျားတွေရှိလို့သိရတယ်ကျွန်တော်ဖျားသွားဖို့မယ်ခင်ဗျကျွန်တော်ရဲ့အစီအစဉ်ကိုဆက်လိုက်ပြီးတော့ကြည့်ရှုပေးပါအောင်ဗျ အခုကျွန်တော်ကမဟာမုနိနိဖျားရုပ်ပွားတော်ကြီးကိုဖွင့်မြို့တော့ဒီပင်မကုန်းတောင်ပေါ်ရောက်လာဗျကျွန်တော်ကြောင်းလဲပေါ်တက်ရောက်ပြီးတော့ဖျားဖူးအောင်ဗျအခုကျွန်တော်တို့မြင်တွေ့ဖူးမြော်နေရတဲ့မဟာမုနိနိဖျားကြီးဆိုလို့ရှိရင်ဒါလွန်ခဲ့တဲ့နှစ်ပေါင်း900ကျော်ပထမအင်းဝါခင်မှာရလုတ်ခဲ့တယ်လို့လည်းသိရတယ်ခင်ဗျာ ဒီနိဖျားကြီးဟာဆိုလို့ရှင်ကျွန်တော်နိုင်ငံမှာတတိယအကြီးဆုံးလို့လည်းသိရတယ်ခင်ဗျာဒီနိဖျားကြီးဟာဆိုလို့ရှင်ကျွန်တော်နိုင်ငံမှာတတိယအကြီးဆုံးလို့လည်းသိရတယ်ခင်ဗျာအခုဒီမှာမြင်တွေ့ရတာကတော့မျက်လှတော့ကအောက်ကိုချထားတာပါတဲ့ဒါလူကတည့်ရက်နတ်ကတည့်လို့ဘောနူးနဲ့နဲ့ပေါ့နော်နှစ်ဦးပေါင်းပြီးတော့ဒီဖျားကိုနှီးနဲ့ရက်လှထားတယ်လို့ယုံကြည်ကြတယ်ခင်ဗျာ ဘာဖြစ်လို့လဲဆိုတော့ဒီဖျားကိုတဲ့ရက်လုတ်ခဲ့စင်တာပေါ့နော်နှီးနဲ့ရက်လုတ်ခဲ့စင်အချိန်ခါကဒီဖျားကိုလူတူတူတယောက်ကနှီးနဲ့ရက်လုတ်တယ်ဆိုလို့ရှိရင်ဒီနေ့နှီးငါးပင်လောက်နဲ့ရက်လုတ်တယ်ဆိုလို့ရှိရင်နောက်နေ့ကျရင်ပြန်ကြည့်လို့ရှိရင်နှီးက၆ပင်လောက်ဖြစ်နေလို့သိရတယ်ခင်ဗျာအဲ့တော့ဒေသခံတွေယုံကြည်ကြတယ်ဒီဖျားကိုဒါလူရောနတ်ရောပေါ့နော်ပူပေါင်းပြီးတော့ရက်လုတ
ဒီမှာဒေတာထုတ်ကုန်တွေအများကြီးဝင်လေးရတယ်ဗျအိမ်ပြန်လက်ဆောင်မှာဒီနှီးပြတ်မှာဝင်လေးရတယ်လေးလာကြည့်ပါဦးဗျအခုကျွန်တော်တို့ထပ်ပြီးတော့ရွှေဥမင်သဘာဝဆိုင်မှုထဲမှာရှိတဲ့အာဂျင်ဂျိုတပ်ပဲကိုကောင်းတဲ့ဖျားပထိုးစီတွေကိုကျွန်တော်တို့အတူတူဖူးရအောင်ဗျာအခုဒါကျွန်တော်ရဲ့အရှင်မှာမြင်တွေ့ဖူးမြော်နေရတဲ့ဒီထိုင်တော်မူရုပ်ပေါ်တော့ဆိုလို့ရှိရင်ဒါတိတိမတော်ကမင်းကြီးတည်ထားခဲ့တဲ့ထိုင်တော်မူရုပ်ပေါ်တော့လေးသိရတယ်ခင်ဗျာတကယ်ကိုဆုတောင်းပြရလဲသိရတယ်ပြည်သက်ကြီးနဲ့ဖူးမြော်ကြည့်ပါအောင်ဗျာဟုတ်ကဲ့ရွှေတက်ကူတော်ကြီးကကျွန်တော်တို့ရွှေတင်ကန်းဘလို့ကကဟုတ်ကဲ့ရွှေရည်ရောက်လို့ရှိလို့ရှိရင်ဒီရွှေရည်ပြန်ပွားပြီးတော့မှချွေးရည်များစုနေတဲ့အတွက်ကြောင့်ဟုတ်ကဲ့ရွှေတက်ကူတော်ကြီးလို့ကျွန်တော်တို့
ဟုတ်တော့မဟုတ်ပါတယ်ဒါရွှေဥမင်းတဘာဝလှိုင်ကူပါဆိုလို့ရှိရင်ဒီလှိုင်ကူကတော့ဒါလှိုင်ကူအကြီးပေါ့နော်ပင်မလှိုင်ကူလို့ပြောလို့ရတယ်ခင်ဗျာဒီလှိုင်ကူကဆိုလို့ရှိရင်အဝင်ကတော့ဒါပေ40လောက်ကျဲတယ်အထဲကိုကြတော့ဒါဆိုလို့ရှိရင်ဒါ280လောက်ရှေ့ထရားတယ်လို့လည်းသိရတယ်ခင်ဗျာဒီလှိုင်ကူပါဆိုလို့ရှိရင်ဒါတီးတမတော့ကမင်းကြီးတည်ထားခဲ့တဲ့ဈေးနှစ်ဆူလည်းရှိတယ်ဒါပြင်ဟာထိုင်တော်မူရုပ်ပါတော်ပေါင်းက900ကျော်လောက်ရှိတယ်လို့သိရတယ်ခင်ဗျာအဲ့ဒီထဲမှာမှာ86ဆူလောက်ကဒါပကံခရလက်ရတယ်လို့လည်းသိရပါတယ်ခင်ဗျာဒီရွှေဥမင်းတဘာဝလှိုင်ကူမှာလှိုင်ကူပေါင်း3ခုရှိတယ်ခင်ဗျာအခုကျွန်တော်ဒုတိယခုရောက်နေတာဒီလှိုင်ကူကကျတော့ဒါအလျားကတော့ပေ40လောက်ပဲရှိတယ်ခင်ဗျာနည်းနည်းလေးကျင်းတယ်တို့ဒီအနံ့အကျယ်ဆိုလို့ရှိရင်တော့ဒါ10ပြ15ပြဝန်းကျင်ပဲရှိပါခင်ဗျာတို့ကျွန်တော်ဒီမှာဆိုလို့ရှိရင်ဒါမုဒ္ဒရာဟန်ရုပ်ပါတော်တွေကိုလည်းဖွင့်ပြရတယ်နောက်ပြီးတော့ဒါဖရာရဲ့ဖွားပွင့်ဟောဆောင်ပေါ့နော်ဒီတမိုင်းအချင်းကိုထုလုပ်ထားတဲ့ရုပ်ပါတော်တွေကိုလည်းမြင်တွေ့ရတယ်ခင်ဗျာပြည်သူများလည်းလေ့လာကြည့်ပါဦးခင်ဗျာရွှေဥမင်းဘာဝလှိုင်ကူမှာရှိတဲ့တတိယကူရောက်လာပြ။အာဒီလှိုင်ကူကတော်တော်လေးတော့ဆိုလဲဆိုဆွတ်တယ်ပြီးတော့ကြောက်ဆက်ရည်လို့ပြောလို့မသိဘူး။အဲ့ဒါတွေကတော်တော်တော့ကြာနေတယ်။အမှဆိုရေရတယ်ရွှေရနေတယ်။အရှိမဆိုလို့ရှိရင်ဒါရေကန်လေးတော့ရှိပြီတော့ခင်ဗျာ။ဒီမှာကကြောက်ဆက်ပန်းဆွဲတွေကလှတော့လှတယ်။ဒါပေမဲ့တချို့ကြတော့အဲ့ဒီဟာတွေကိုဖျက်ပြီးတော့ယူသွားလိုက်တဲ့အခါကျတော့ကြောက်ဆက်ပန်းဆွဲတွေကမကြမ်းတော့ဘူး။ဒါပေမဲ့ဟိုတချို့ဟာတွေတော့ရှိသေးတယ်ခင်ဗျာ။တော်တော်လေးကလှပါလိမ့်ကြမ်းတယ်။ဒီဟာဒေသခံတွေကသူတို့ဒီဟာကြားတဲ့ကြောက်ဆက်ရည်နဲ့ပဲဒီမှာရှိတဲ့ဘယ်လိုပြောမလဲရှုံအသားလေးကိုကျွန်တော်လုပ်ပြီးတော့လုံပြီးတော့ဇီရီတည်ထားတာဒီကူကဒါဆိုလို့ရှိရင်အလျားကတော့အထဲဆိုလို့ရှိရင်ပေက1000ကျော်လောက်ရှည်ရတော့တရားတယ်ခင်ဗျာအခုကျွန်တော်ဒီတိရောက်လာတာကဒါပေ155ပေလောက်ပဲရှိတယ်ခင်ဗျာဒီထက်အရှိူထပ်သွားလို့ရှိရင်အဆင်မပြေတော့ဘူးလမ်းဘောက်ကအရင်ကျင်းသွားတယ်သွားလည်းခတ်သွားတယ်ခင်ဗျာအဲဆိုလို့ရှိရင်တော့ဒါဇီရီတွေကပထိုးတွေရောအများကြီးပဲဖွင့်ပြပါတယ်ခင်ဗျာဒီဇီရီပထိုးတွေအရဆိုလို့ရှိရင်ဒါပကံခက်ကမင်းသုံးပါပေါ့နော်အနွယ်ထားမင်းကြက်စစ်သားမင်းဒါအလောင်းစီသူမင်းလက်ထက်ကရွှေတော်မျိုးတော်တွေကဒါတီထားပြီးတော့ကိုယ်ဝယ်ခဲ့တယ်လို့သိရတယ်ခင်ဗျာအခုချိန်ထိဒါ36ဆူလောက်ပကံခက်လက်ရာတွေကျန်သေးတယ်ခင်ဗျာပရိသတ်များလည်းဖွင့်ပြကြည့်ပါအောင်ခင်ဗျာအခုကျွန်တော်ကဒီကလောမြို့မှာရှိတဲ့တကူကြီးဖျားတွေကိုကျွန်တော်ဖူးပြီးတဲ့အခါမှာကျွန်တော်နေလေစာစားမှုအတွက်ဒီမြို့မှာရှိတဲ့နာမည်ကြီးတဲ့ဆိုင်ဆိုင်ကိုသွားမယ်ခင်ဗျာအဲ့ဒီဆိုင်မှာဆိုလို့ရှိရင်ဒေတာအစားအစာတွေကိုဝယ်ယူစားသားလို့ရတယ်လို့သိရတယ်ကျွန်တော်အဲ့ဆိုင်ကိုသွားလိုက်မယ်ခင်ဗျာဒီဆိုင်ကတတ်တန်အဖြစ်ပြောမယ်ဆိုလို့ရှိရင်ဒါနှစ်ပေါင်းက28နှစ် 28 နှစ်လောက်ရှိပြီခင်ဗျာဒီကလောမြို့မှာပေါ့နော်ဒါရှေ့အကျဆုံးဆိုင်လို့လည်းပြောလို့ရတယ်အခုလက်ရှိမှာเนาะဒီဒီဆိုင်ပဲကျန်တော့တာပေါ့တချို့ဆိုင်တွေတော့တိတ်လို့မရှိတော့ဘူးတို့ဆိုင်နေဆိုင်တော့ပဲကျန်တော့မယ်ရှမ်း၅ပေါင်းနဲ့ဒါကဒီဟင်းလျာကဒါဒီရှမ်း၅ပေါင်းကဒါဒီဆိုင်ရဲ့ဘယ်လိုပြောမလဲစီဂနေချာလို့လည်းပြောလို့ရတယ်ပြရုပ်လို့လည်းပြောလို့ရတယ်ခင်ဗျာဒီရှမ်း၅ပေါင်းမှာတဲ့35ကငမြင်းဝင်35လို့သိရတယ်ဗျာအဲ့တော့ကျွန်တော်စားလိုက်တာနဲ့တော့ဒီဂရင်းနာရောက်ကနေမှလည်းငါရဲ့မှုရဲ့အနံ့ကိုလည်းခံစားရတယ်။နောက်ပြီးတော့မပြောပန်းနဲ့ထုတ်လာတော့ကျွန်တော်တို့အဲဒီသူ့အနံ့လေးလည်းရတယ်ဗျ။တော်တော်လေးကိုချိုတယ်ဗျ။ဒါနောက်တစ်နေ့တစ်မျိုးကြံသေးတယ်ဗျ။ငါလေသမားချက်တဲ့ငါလေသမားဟင်းလို့လည်းပြောလို့ရတယ်ဗျ။ငါလေသမားဟင်းဆိုတဲ့အတိုင်းပဲကျွန်တော်တို့လေထဲကိုင်းထဲတော့လို့ရှိချက်တဲ့ပုံစံမျိုးဗျ။ဟင်းကြီးကလည်းကြည်ကြည်လေးနဲ့တော်တော်လေးတော့အရသာရှိတယ်အခုကျွန်တော်တောက်ကြည့်လိုက်တဲ့ခါကျတော့နည်းနည်းလေးလေးချိုတယ်နည်းနည်းလေးလေးပြောမယ်ဆက်တဲ့အရသာပတ်ချံလဲသွားတယ်ဗျတကယ်ကိုစားလို့လည်းကောင်းတယ်တောက်လို့လည်းကောင်းတယ်ငားလည်းသမားဟင်းဗျတော်တော်လေးကောင်းပါလေနောက်တော့ဒီဆိုင်မှာဆိုလို့ရှိရင်ဒါပြည်တွင်းလဲလာတယ်ပြီးပါခီးသွားဧည့်သည်တွေကလည်းပုံများတယ်လို့ပြောလို့ရတယ်ဗျတော်တော်များလာကြတယ်ဒီဆိုင်ကဘယ်လိုပြောမလဲစားတောက်ဆိုင်ကြီးဆိုတာမျိုးထက်မိသားစုဆိုင်ပေါ့နော်အိမ်ဆိုင်လို့ပြောရင်ပို့ပြီးတော့မှန်ပဲဗျ။ဒရော်လေးကိုစားကောင်းတယ်ဗျ။က
အာရှမ်းဆားဆားတွေကိုမီးဆန်းဝင်လဲရခဲ့တယ်။အရသာတွေကလည်းတအားကြီးပြင်းတဲ့ပုံစံမျိုးမဟုတ်ပြဟိုအရန်ကြီးချိုးနေတာမျိုးဒါမှမဟုတ်ရှင်တော့ပြီးတော့အရန်ကြီးဆက်နေတာမျိုးမဟုတ်ညာဘယ်လိုလဲပေါ့ဝါလေးနဲ့အာစားလို့ကောင်းတဲ့ထမင်းမိန်နဲ့နေလက်စားတစ်ခုပဲပြကျွန်တော်ပြောတယ်ကျွန်တော်ကတော့အခုဒါနေလက်စားလဲတုံးဆောင်ပြီးခဏလာပြီးလို့ရှင်ကျွန်တော်အာဒီသားမှရှိတဲ့ဒေသတစ်ခုကိုသွားပြီးလေ့လာမယ်ခင်ဗျာကျွန်တော်ရဲ့အစီအစဉ်ကိုဆက်လက်ပြီးတော့ကြည့်ရှုပေးပါဦးဗျာကျွန်တော်ရောက်နေတဲ့နေရာလေးမှာတော့သူကအချင်းပေါင်းကိုမျိုးစားစုံလင်စာပြုလုပ်ကြတယ်ခင်ဗျာကျွန်တော်မေးကြည့်လိုက်တော့မမှန်ဒီရဲမမွန်ဒီရဲစပြစ်ဒီရဲဒါဖင်စင်းဒီရဲဇီးဒီရဲဆိုပြီးတော့မျိုးစားကိုစုံလင်အောင်ပြုလုပ်ပြီးရောင်းချကြတယ်ခင်ဗျာကျွန်တော်ထပ်ပြီးတော့လေ့လာကြရအောင်အမားတို့ကဒီမှာလိုအပ်တဲ့ဒါကုန်ချမ်းပေါ့နော်ဒီမမှန်ဒီကိုဆိုလို့ရှိရင်ဒါအင်းပြင်းနန်းတဲ့နောက်ပြီးတော့ဒါဟိုစားမြင်းမထီရွာပေါ့နော်ဒီကလောမျိုးနဲ့အနည်းပတ်ဝန်းကျင်ရှိတဲ့ရွာတွေကနေပြတော့ဒါအသီးခံတွေကိုဝယ်ပြီးတော့စုဆောင်ရတယ်လို့သိရတယ်ခင်ဗျာကျွန်တော်အခုဒီမှာရှိတဲ့ခါကျတော့အသီးနံမျိုးစုံကိုဒါအချိုရည်စိန်ထားလည်းရှိတယ်ဒါဆားငိုင်စိန်ထားလည်းရှိတယ်ဒီမှာတော့အချိုစိန်ထားဗျကျွန်တော်ရှိမှာဇီးဇီးအိုကြီးအကြီးပဲကျွန်တော်ဘလို့မှမအောင်နိုင်တော့ကျွန်တော်မြည်ကြည့်တော့မယ်ဗျအားကျင်စရာကြီးဗျ။စားကောင်းနေဗျ။ကျွန်တော်လေးချိုတယ်။လုံးဝကိုစားချင်းစပွဲပဲဗျ။အယောင်လေးလဲလှတယ်။နတ်လေးကလည်းမှုတယ်ဗျ။ဂျင်းနဲ့လည်းခံစားရတယ်။ဒီမှာဆိုလို့ရှိရင်ဒီမျိုးဒါ ready made ပေါ့နော်။စားတော့အစင်းနဲ့လည်းရောင်းချရတယ်။နောက်ပြီးတော့အချိုချတော့လည်းဒီကနေပြီးတော့ပုံချမ်းပုံစံမျိုးပေါ့ဆရာလိုမျိုးအချင်းတဲထားပြီးသားအချိုရီထည့်ထားပြီးသားအသီးခံတွေကိုလည်းတီးတန့်ဝယ်ယူလို့တည်ရတယ်ခင်ဗျာ။အများဆုံးဒီကနေပြီးတော့တင်ပို့တာကရန်ကုန်မြို့လိုလည်းတည်ရတယ်ခင်ဗျာ။ဒီမှာတော့ဒါပြောမယ်မိသားစုလုပ်ငန်းလို့လည်းပြောလို့ရတယ်။ပြီးတော့ဒါတဘာဝဝိုင်းလို့လည်းပြောလို့ရတယ်ဗျ။အပင်ရရတဲ့မမှန်ဒီကိုဒါလုံးဝတန်းစင်အောင်ဒါတုတ်လိုက်တယ်ပေါ့နော်ရေတော့လုံးဝမစီဘူးရေပါလို့မရလို့သိရတယ်ခင်ဗျာအဲ့တော့မှဒီအိုးထဲမှာဒါမမှန်တရားတစ်ထက်တခြားကတစ်ထက်ထည့်ပြီးတော့မှဒါတစ်နှစ်တော့ထားလာလို့ရှိရင်ဒါသူ့ရဲ့အဲ့ကနေစိတ်ပြီးတော့အရေးကြီးထွက်လာတယ်အဲ့ဒီအရေးကိုမှဒါစစ်ယူပြီးမှပလင်းနဲ့ထည့်ပြီးရောင်းချတယ်လို့သိရတယ်ခင်ဗျာဒီမှာကဒါအင်ဗျင်းလုပ်ငန်းကိုပြောလို့ရတယ်ခင်ဗျာဒီအင်းလေးမှာဆိုလို့ရှိရင်ဒါအချင်းပေါင်းလုပ်ငန်းလည်းရှိတယ်။ဝိုင်းလုပ်ငန်းလည်းရှိတယ်ခင်ဗျာ။ဒါသူတို့ဒီလုပ်ငန်းလေးကိုလုပ်ကန်ခဲ့တာဆိုလို့ရှိရင်ဒါလွန်ခဲ့တဲ့10နှစ်ကျော်ဝန်းကျင်ကလေးကစတင်ပြီးလုပ်ကန်ခဲ့တယ်လို့သိရတယ်။ကျွန်တော်ကတော့ဒီနေ့မှာအပြည့်စုံလေ့လာခဲ့ပေးခင်ဗျာ။အခုကျွန်တော်ကနောက်ထပ်ကလောမျိုးကိုအမြင့်တနေရာနဲ့ကြည့်လို့ကောင်းမယ့်နေရာတစ်ခုသွားမယ်ခင်ဗျာ။ကျွန်တော်ရဲ့အစီအစဉ်ကိုဆက်လက်ပြီးတော့ကြည့်ရှုပေးပါအောင်ဗျာ။တော်လေးကိုအေးချမ်းနဲ့ဗျာတပင်ကြီးတွေလည်းအများကြီးပဲအရေးလဲကောင်းတယ်ခင်ဗျာအခုကျွန်တော်ကကလောမျိုးရဲ့အလှကိုအမြင့်တနေရာနေကြည့်ချင်လို့ဒီတောင်ထိပ်လေးကိုရောက်အောင်လာနေတာခင်ဗျာဒေသခံတွေခေါ်ကြတာကဒီနေရာကိုဆိုလို့ရှိရင်ဒါတိန်တော်ကုန်းတောင်ထိပ်လို့ခေါ်တယ်ခင်ဗျာကျွန်တော်အဲ့ဒီနေရာကိုသွားရောက်ပြီးတော့ကလောမျိုးရဲ့အလှကိုအမြင့်တနေရာနေသွားရောက်ပြီးတော့ကြည့်အောင်ဗျာဒီမျိုးကတောင်တွင်နဲ့ဝိုင်းရထားတယ်ကိုပြောလို့ရတယ်ခင်ဗျာမျိုးကအလဲမှာရိုက်ခွဲကြီးဖြစ်နေတယ်ဘလိုပုံစံမျိုးလဲဆိုလို့ရှိရင်ဇလုံးပုံစံနဲ့တူတယ်ခင်ဗျာဒါကြောင့်မို့ဖလောင်ဘာသာစကားနဲ့ဒီမျိုးကိုကလောက်လို့ခေါ်ခဲ့ကြတယ်လို့သိရတယ်ခင်ဗျာကလောက်ဆိုတာကတဲ့မြန်မာလိုအထိပယ်ရဆိုလို့ရှိရင်ဒါကဇလုံးလို့အထိပယ်ရတယ်ခင်ဗျာအဲ့မျိုးကလောက်လို့ခေါ်ဆိုရကနေပြီးအချိန်နေကြာလာတဲ့အခါမှာပြောင်းလဲပြီးတော့ကလောလို့ပြောင်းလဲခေါ်ဆိုကြတယ်လို့လည်းသိရပါတယ်ခင်ဗျာတော်များများကဒီကိုလာပြီးတော့ဒါခီးသွွားဧည့်သည်တွေနိုင်ငံခြားသားခီးသွွားဧည့်သည်တွေကဒီကိုလာပြီးတော့နေဝင်ဆက်ဆက်နေဝင်စည်းစားအလှကိုစောက်ပြီးတော့ကြည့်ကြတယ်အချို့ကျတော့လည်းအစောလေးကကျွန်တော်သွားခဲ့တဲ့နေရာလေးမှာမြို့ရဲ့အလှကိုပေါ့အပေါ်စီးရမြင်ကြည့်ကြတယ်ခင်ဗျခီးသွွားဧည့်သည်တွေလည်းအချိန်လေးများရမယ်ဆိုလို့ရှိရင်ဒီနေရာလာရောက်ပြီးတော့နေဝင်စည်းစားအလှကိုဒီကလောမြို့လေးရဲ့အလှကိုလာရောက်ပြီးတော့လက်ကြည့်ကြည့်ပါအောင်ဗျကလောမျိုးကမောင်းလာလေးအေးလာလေးပဲဗျအခုကဒါတော့မှဆောင်းလင်းကုန်စားရောက်နေပြီတော်တော်အေးနေတော့ငယ်
ဒါပေမဲ့ကျွန်တော်မေးကြည့်တယ်ခီးသွားဧည့်တွေကဘယ်ချိန်အလာများလဲပေါ့နော်ရာသီဥတုအေးတဲ့ခါကျတော့ဒီဇင်ဘာရဲ့ဇန်နဝါရီ12လပိုင်း1လပိုင်းအများဆုံးလာတော့ပြောကြတယ်ဗျအဲ့ဒါလည်းတွေးတော့ပြောအထင်မှတ်တော့ ਈ တယ်ကျွန်တော်ကဒီနေ့ဓနုရိုးရာဆာဆာလေးမှားထားရပြတော့ခင်မောင်းကျော်တဲ့ကျွန်တော်မေးကြည့်တယ်ခင်မောင်းကျော်ဆိုတာဘာလဲပေါ့နော်မေးကြည့်တဲ့ခါကျတော့ဆမ်မုန်းနဲ့အသီးရွက်အစုံရောပြီးကျော်ထားပြဒီမှာတစ်ခါကျတော့ပါခရမ်းညင်နေတော့ပြအခုဒီမှာဆော့ကမကြီးသေးအနှုတ်သုံးခါပြတော်တော်လေးစားလို့ကောင်းတယ်ချိုချိုချင်းချင်းလေးပြီးတော့ချိုချိုရွာလေးနဲ့ရတာရှိတယ်ပြကျွန်တော်ကတော့ဒီနေ့ခီမှာကျွန်တော်ဒါဒီကလောမြို့မှာရှိတဲ့တကိုးကြီးဖျားတွေလည်းကျွန်တော်သွားပြီးတော့ဖူးခဲ့တယ်ပြီးတော့ဒေသထွက်ကုန်လည်းကျွန်တော်လေ့လာခဲ့တယ်ခင်ဗျကျွန်တော်မလည်းပြန်ကြလို့ရှိရင်ကျွန်တော်ဘယ်ရီဆက်သွားမယ်ဆိုလို့ရှိရင်ကျွန်တော်ဒီကလောမြို့မှာပဲရှိတဲ့ဒါကိုလိုနီခေတ်ကကျန်းရှိခဲ့တဲ့အဆောက်အအုံတွေပေါ့နော်တရားဝန်ကျင်မှာရှိတဲ့အဆောက်အအုံတွေကိုကျွန်တော်လေ့လာမယ်။အဲပြီးရင်ကျွန်တော်ဘယ်လိုထပ်ခီးဆက်မယ်ဆိုလို့ရှိရင်အောင်ပန်းကိုကျွန်တော်သွားမယ်ခင်ဗျာ။အဲ့ဒီအောင်ပန်းမြို့နဲ့အနီးပတ်ဝန်ကျင်မှာဆိုလို့ရှိရင်တဘာဝလှိုင်ကူကြီးရှိတယ်ခင်ဗျာ။အဲ့လှိုင်ကူကြီးမှာဆိုလို့ရှိရင်ရှင်းဟောင်းဖျားတွေရှိတယ်လို့ကျွန်တော်သိရတယ်ခင်ဗျာ။အဲ့ဒီလိုလေကျွန်တော်သွားပြီးတော့ဖျားတွေသွားဖူးအောင်မယ်။ကျွန်တော်ရဲ့ခီးသွားစီစဉ်မယ်ဆက်လက်ပြီးတော့ကြည့်ရှုပေးပါခင်ဗျာ။ Apps လှိုင်ကတော့လို့အကျဉ်းနဲ့ဗျာ။အလိုပြီးတော့ထောက်ပါကျွန်တော်အိတ်ဆိုင်တော့အားလိုက်ပါဘောက်မိုင်းလုံးတော့ကြည့်ပါ